အပိုင်းက32နာရီမြောက်မှာတင်ကလေထဲမှာဝဲနေပြီးတကူလုံးရဲ့တဝက်ကလက်စည်းတွေကျန်တဲ့တဝက်ကတေချင်းတရားတွေဖုံးလွှမ်းနေပါတယ်။တော့ကတူတူကိုကြစ်ကြစ်ပါအောင်ဆုပ်ထားပေမဲ့တင်နာကိုကပ်ဖို့တောင်တွန်းဆုံနေခဲ့ပါတယ်။33နာရီမြောက်မှာတော့ Anubis နဲ့ Osiris ကိုကတင်ကိုတကိုင်တည်းကြည့်လိုက်ကြပါတယ်။ဒီလိုစွမ်းအားမျိုးကမတည်ရှိတဲ့ဘူးလေ။ဒါကြောင့်ဒီနဘယာကြီးနှစ်ပါးကတင်ကိုချက်ချင်းထက်စီဖို့ဆုံးဖြတ်လိုက်ကြပါတယ်။တေချင်းတရားနဲ့မောင်းမိုက်ချင်းစွမ်းအားတွေကအရမျက်နှာအနက်ကနေတင်စီကိုတိုးဝင်လာပေမဲ့တင်ကလက်တစ်ဖက်မြောက်လိုက်ုံနဲ့အရာအလုံးရပ်တန့်သွားခဲ့ပါတယ်။34နာရီမြောက်မှာတော့ကမင်းဘာဒီလုံးတွေကလဲလို့အော်ဟစ်လိုက်ပါတယ်။တင်ကသူ့ဘက်ကိုဖြည်းဖြည်းချင်းလှည့်ကြည့်လိုက်တဲ့အခါတင်းမျက်လုံးတွေကလူသားတယောက်ရဲ့မျက်လုံးတွေမဟုတ်တော့ပါဘူး။ငါကစွမ်းအားကိုငါသုံးနေတာမဟုတ်ဘူး။ငါကိုယ်တိုင်ကအဲ့ဒီစွမ်းအားဖြစ်သွားပြီလို့တင်ကဆိုပါတယ်။35နာရီမြောက်မှာတင်ကလေထဲမှာလမ်းလျှောက်ရင်း Anubis နဲ့ Osiris တို့ရဲ့စွမ်းအားတွေကိုကိုယ်ထဲကိုစုပြုလိုက်ပါတယ်။အဲ့ဒီနဘယာကြီးတွေဟာတဖြည်းဖြည်းနဲ့ပျက်စီးပြောက်ကွယ်သွားပါတော့တယ်36နာရီမြောက်မှာတော့ကတင့်ကိုတောက်ဖို့အားကုန်သုံးပြီးလက်စည်းတွေနဲ့ပြပေါက်လိုက်ပါတယ်ဒါပေမဲ့ဒီတစ်ချိန်မှာတော့တင်ကအဲ့ဒီလက်စည်းတွေကိုလက်ပလားနဲ့ဖမ်းဆုပ်ပြီးခြေဖျက်ပစ်လိုက်ပါတယ်ကဘာကြီးကစတင်ပြီးပုံပြတ်လာသလိုကောင်းကင်တဲကန်ထားတာနဲ့ပီရာမစ်တွေအားလုံးဟာတင်စီကိုစုပ်ယူခြင်းခံနေရပါတယ်တော့ကတိုးတိုးလေးပြောလိုက်တယ်ဒါကကဘာကြီးကိုကဲတင်နေတာမဟုတ်ဘူးဒါကကဘာကြီးကိုဖျက်ဆီးနေတာပဲတဲ့တင်ကအရာအလုံးကိုရက်တက်လိုက်ပြီးတိတ်ဆိတ်မှုတွေဖုံးလွှမ်းတော့တဲ့အခါဒီကဘာမှာနတ်ဖျားတပါးတည်းပဲလိုအပ်တယ်ဆိုတဲ့နောက်ဆုံးစကားကိုပြောလိုက်ပြီးအရာအလုံးအဖြူရောင်ထွက်သွားပါတော့တယ်တနာရီမြောက်မှာတင်ပြန်နိုးလာတဲ့အခါတဲကန်ထားတာအထဲမှာရောက်နေပြီးဘေးမှာတော့တောရဲတူကြီးရှိနေပါတယ်ဒါပေမဲ့တကဘာလုံးကတိတ်ဆိတ်နေပြီးလူတွေတော့နတ်ဖျားတွေတော့ဘယ်သူမှမရှိတော့ပါဘူးဖားမှမဖြစ်ခဲ့ဘူးသလိုပါပဲအဲ့ဒီအချိန်မှာတင်ခေါင်းထဲမှာအတန်တဆန်ကြားလိုက်ရပါတယ်ပြန်စလိုက်ရအောင်